တဲ့ကြားဘူးနဲ့ဖူးတော့ရင်ချက်ပြပါမယ်အဘူရလေးတွေရေစိမ့်ထားပါမယ်ကျက်တော့နေပြီးပါမယ်ကလေးလိုပါမယ်ခင်းရင်ဒီထည့်ပါမယ်သိန်းတွေကိုဒါကြရိုက်ပြီးထည့်မယ်အမွေးနှံအတွက်နည်းနည်းထည့်ပါမယ်ချက်သားကိုအနေတော်လေးတွေသုံးပါမယ်ကောင်းထဲ့မယ်နနွေးမုတ်ထဲ့မယ်ငန်းရည်ထဲ့မယ်ခင်းခတ်မုတ်ထဲ့ပါမယ်ချက်သားကိုအိုးလဲထည့်မယ်ချက်သွန်ဖြူချက်သွန်ချင်းငရုတ်တီခရမ်းကျင်တီစပလင်ငပိအာပူရွက်ထည့်မယ ငံပြာရီထည့်မယ်ငရုတ်ကောင်းထည့်မယ်ခင်းခတ်မုတ်ထည့်မယ်စားထည့်ပါမယ်ဒီလေးထည့်ပြီးနှက်ပါမယ်
ခရီးတုပ်ဖို့အတွက်ခရီးလေးတွေကိုရည်စိမ်ထားပါမယ်။ ကျိုးရဲအောင်မြို့သီးသိန်းလေးတွေထည့်ပါမယ်။ကျက်တုံကျူထည့်ပြီးလှော်ပါမယ်။ ကျက်တုံဒီပပလိမယ်ခရမ်းညင်ဒီပပလိမယ် ရွက်လေးပပလိမယ်တမ်းရည်လီးပါမယ် ရင်းညှိပြီးထည့်မယ်။ငံများရေးထည့်မယ်။တကြားထည့်မယ်။ငြိမ်ကောင်းထည့်ပါမယ်။ ရပါပါခင်ဗျာ
khu so yin naw cha ta le nu bi so yin a ya da le ni ji ba ne ရတာရှိလာတဲ့ရခိုင်ရိုးရာကြက်အပူခင်းရပါပြီခင်ဗျာ